မင်္ဂလာပါရှင်ရေဒီယို Veritas Asia အာရှသမားတရားတန်လွင်ဌာနမှမြန်မာဘာသာအစီအစဉ်များကိုစတင်တန်လွင်နေပါတယ်။နေ့စဉ်မြန်မာစံတော်ချိန်နနေ့6နာရီမှ6နာရီမိနစ်30အထိ RVE မြန်မာ Facebook စာမျက်နှာနဲ့ RVE မြန်မာ YouTube Channel တို့မှာအတန်လွင်ပေးနေပါတယ်ရှင်။တူတာရှင်ဓမ္မမိတ်ဆွေ RVE fan များအားလုံးဖျားရှင်ရဲ့ကောင်းချီးမင်္ဂလာကျေးဇူးတော်များခံစားရပါစေကြောင်း RVE မြန်မာဝိုင်းတော်သားများအားလုံးရဲ့ကိုစားကျွန်မ Sister Lucia သနအောင်ကနှုတ်ခွန်းဆက်ပါတယ်ရှင်ဒီလက်ဆောင်ကဏ္ဍကိုကျွန်တော်ဂျုံဝင်းစော်ထွန်းကနေတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီကနေ့ဖေဖော်ဝါရီလ26ရက်နေ့မှာကြက်ရောက်တဲ့မွနေရှင်များကတော့ရန်ကုန်မြို့မှာကိုနေဆိုးရန်ကုန်မြို့မှာပဲနေနိုင်မောင်နှံမြို့မှာခင်ခင်ဦးပြင်းဦးနယ်မှာဂျူလီယန်တန်းအောင်တောင်ကြီးတရားမီးလောင်ရွာမှာနန်းရင်မင်းထွေးပင်လယ်ဘူးမှာစိုးနိုင်ဝင်းမိုးကုတ်မှာနန်းခင်ထရဖီခေါ်အီမင်တန်ကျိုင်းတုံမှာမမမထွေတရဲမှာမြန်မူးနှင်းတို့ပဲဖြစ်ပါတယ်ဆွရပြီတော့တောင်းဆိုထားတာကတော့ဒီကနေ့ဖေဖော်ဝါရီလ26ရက်နေ့မှာမွန်းလေးကျရောက်တဲ့စူဇန်မိုးကျော်ရဲ့ယနေ့မှကျရောက်သောမွန်းလေးမှာဒီနောင်လေးပေါင်းများစွာကျမ်းမာပျော်ရွှင်ခြင်းနဲ့ပြပမှာပညာတင်နေခြင်းဘေးရန်လုံခြုံသောကောင်းကြီးများခံစားရ၍အခက်ခဲများကိုဖျားသခင်နှင့်အတူကျော်ဖြတ်နိုင်ပါစေလို့ချီးရတဲ့တီတီနဲ့မိသားစုကနေမွေးနေ့ဓမ္မတီတောင်းဆိုလို့ပေးထားပါတယ်။ဆက်လက်ပြီးတော့တောင်းဆိုထားတာကတော့ဖေဖော်ဝါရီလ19ရက်နေ့ကမွေးနေ့ကျရောက်သွားခဲ့တဲ့ခေတ္တစင်ကာပူရောက်နေတဲ့နော်အာကနဲ့ရဲ့မွေးနေ့တွေ့ဆုံပြီးတော့ပကိုတိုင်းအင်းတော်မြို့နယ်မှာစောတော်မီကနေမွေးနေ့လွန်ဖြစ်ဓမ္မတီလေးတောင်းဆိုလို့ပေးထားပါတယ်။ဒီကနေ့ဖေဖော်ဝါရီလ26ရက်နေ့မှာကြာရောက်တဲ့မွန်းနေ့ရှင်များကြည်ရှုနာစဉ်အပိနေကြသူများအလုံးပေါ်အဖဖရာသခင်ရဲ့ကောင်းကြီးတော်များစရတဲ့ဘူတူ၍ခံစားရပါစေကြောင်းအရှတ်တမတရားမြန်မာပိုင်းစီတီမှာဝိုင်းတော်သူဝိုင်းတော်သားများနဲ့အတူကျွန်တော်ဂျုံဝင်းစော်ထွန်းကနေစုမုံကောင်းတောင်းပေးရင်တည်တန်ရှင်အာကနဲ့တီဆိုထားတဲ့ငါရဲ့ပေါ်ဝါလံအလှတရားဆိုတဲ့ဓမ္မသခြင်းကိုတင်ဆက်ပေးလိုက်ပါတယ်
တို့ဤဘုရင်ဖြစ်တော်မူသောဩယေရှုဖျာရှင်ကျွန်တော်တို့ဤကောင်းဆောင်များအားငြိမ်းချမ်းရေးကိုတည်ဆောင်သူများဖြစ်စေတော်မူပါခွဲခြား꿰ပြခြင်းအစာညီညွတ်စည်းလုံးခြင်းဒေါသမီဟုံတောက်စီခြင်းအစာအမုန်းမီးလျံများကိုငြိမ်သက်ပေသူစပွဲတွင်ညှိနှိုင်းအပြေရှားဆွေးနွေးနိုင်သူကုသခြင်းစီလုံးညီညွတ်ခြင်းများကိုပြန်လည်တည်ဆောက်၍ငြိမ်းချမ်းသောမြန်မာနိုင်ငံတော်အသည့်ဖြစ်စေရန်ကြိုးပမ်းကြသူများဖြစ်စေတော်မူပါအာမင်ချစ်လာစွာသောဓမ္မမိတ်ဆွေပေါင်းတို့လူတိုင်းကသူရှင်သင်ခဲ့ရတဲ့ဘဝအတွေ့အကြုံအတိုင်းသူ့ဘဝကိုတည်ဆောက်ကြတာများပါတယ်ဥပမာကလေးတစ်ယောက်ကဝေဖန်ခံရမှုတွေနဲ့ကြီးပြင်းခဲ့ရရင်အပြစ်ဖို့ဆုံးဖြတ်တတ်လာတယ်ရန်လိုခြင်းတွေနဲ့ရှင်သင်ခဲ့ရရင်မုန်တီးတိုက်ခတ်တတ်လာတယ်လောင်ပြောင်ခြင်းတွေနဲ့တယောခံခဲ့ရရင်တိမ်ငယ်ပျော့ညံတတ်လာတယ်ဆက်ကြောင်းမှုတွေနဲ့ဖြတ်သန်းခဲ့ရရင်အပြစ်ရှိသလိုခံစားတတ်လာတယ်စိတ်ရှည်စွာနဲ့လက်တွဲကူလျှောက်ပေးခံခဲ့ရရင်ဖေးမကျင်နာတက်လာတယ်စိတ်တမကြအောင်အားပေးခံရရင်ကိုယ်ပိုင်ယုံကြည်မှုတွေတိုးလာပါတယ်ချီးမွမ်းဂုဏ်ပြုခံရရင်သူတပားကလည်းအတိမဲ့ပြုပေးတက်လာတယ်ညံ့ညံ့တတဆက်ဆန်ခံရရင်တရားမြတ်တစွာပြုမှုတက်လာတယ်လုံခြုံငြိမ်းချမ်းစွာထွေးပွေခံရရင်ယုံကြည်စိတ်ချမှုတွေလည်းရှိလာပါတယ်အခြေခံရခြင်းတွေနဲ့ကြည်ပြင်းခဲ့ရရင်ချစ်တတ်အောင်လည်းတည်ယူတက်လာတယ်။ဒါကြောင့်မို့လို့ယနေ့ခေတ်မူโจเจ้าနေမှာဆိုရင်ကလေးတွေကိုအသေးမွားလေးတွေကအစာအတိမဲ့ပြုပေးကြတယ်။စုတွေပေးကြတယ်။မရှိရှိတာကိုကြံဖန်းပြီးစုချပေးတယ်။ဘာမှမလုပ်ရင်တောင်မှအခန်းထဲမှာအငြိမ်ဆုံးစုတို့အမြဲတမ်းပြုံးနေတတ်တဲ့ကလေးတယောက်ကိုအပြုံးအလှဆုံးစုတို့စသဖြင့်ကြံဖန်းပြီးအတိမဲ့ပြုပေးကြတယ်။ဒါဟာသိကောင်းတဲ့အရာတစ်ခုပါ။လူတိုင်းကိုအတိမဲ့ပြုပေးတဲ့အရာပဲဒီလိုအတိမဲ့ပြုပေးရင်လူတွေဟာဘယ်တော့မှငါ့ကိုငါအသုံးမကျဘူးလို့ခံစားရမှာမဟုတ်တော့ဘူးငါဟာတတောင်းတနေရမှာတော့အသုံးဝင်နေပါလားဆိုတဲ့ခံစားချက်ကလူတယောက်ရဲ့ဘဝကိုကောင်းကောင်းအသက်ရှင်ဖို့အများကြီးအထောက်အကူပြုပေးပါတယ်ဒါကြောင့်မို့လို့ကိုယ့်ရဲ့ညီကိုမောင်နှမတွေကိုအသုံးမကျတဲ့သူလို့ကဲ့ရဲ့ပြစ်တင်စော်ကားလို့မရပါဘူးဒီလိုမျိုးစော်ကားတဲ့သူဟာရုံးတော်မှာအပြစ်စီရင်ခြင်းကိုခံထိုက်ပါတယ်လို့ဒီနေ့ဧဝံဂေလိကျမ်းစာထဲမှာမိန့်ကြားထားပါတယ်မိမိရဲ့ညီကိုမောင်နှမကိုအသုံးမကျတဲ့သူအယူးလို့မခေါ်ရဘူးအစင်မပြေရင်ညှိနှိုင်းရမယ်ကိုယ့်ဘက်ပါလာအောင်ဆွဲခေါ်ရမယ်အချင်းချင်းသိမြတ်အောင်နေထိုင်ရမယ်ဆိုတဲ့တရားသဘောကိုခရစ်တော်ဖျားကဒီနေ့ကျွန်တို့ကိုသင်ကြားပေးနေပါတယ်ညီကိုအချင်းချင်းအစင်မပြေပဲဖျားရှိခိုးနေရင်လည်းအလကားပါပဲဖျားရှိမှာတပည့်တော်ရဲ့အပြစ်တွေကိုခွင့်လွှတ်ပါလို့တောင်းခံနေပေမဲ့တပားသူရဲ့အပြစ်ကိုတိမတ်ထားရင်တော့ခရိယံမပီသားသေးပါဘူးဖျားရှိရင်ရှိမှာနာယီပေါင်းများစွာဆူတောင်းခြင်းတွေပြုနေပေမဲ့ရင်ထဲမှာတော့မုံမီဟုံတောက်မြစ်တာပြောင်းနေရင်တော့အဲ့ဒီဆူတောင်းခြင်းကိုဖျားရှင်ကြည်ပြူမှာမဟုတ်ပါဘူးဒီအတွက်ကြောင့်ကျွန်တော်တို့ညီကိုအချင်းချင်းတင့်မြတ်ပြေလည်အောင်တယောက်နဲ့တယောက်အတိမတ်ပြုပြီးမြစ်တာထားရှိအောင်အရင်လုပ်ပြီးမှသာမိမိပူဇော်တဲ့ပူဇော်သက္ကာရကိုဘုရားရှင်ကလက်ခံမှာဖြစ်ပါတယ်။ဝါရင်းကာလမှာကြည်အေးတင်မြတ်ခြင်းညှိနှိုင်းဆွေးနွေးခြင်းအတိမတ်ပြုပေးခြင်းတွေနဲ့ရှေ့ဆက်အားထုတ်ရင်လျှောက်လန်းကြပါစို့။ပိတ်စင်ပေါင်းလို့အပတ်စင်တိုင်းတင်ဆက်ပေးနေကြထိမ့်သိမ့်ကြစီသဘာဝအမွေဆိုတဲ့ကဏ္ဍလေးရောက်ရှိလို့လာခဲ့ပြန်ပါပြီဒီတစ်ပတ်မှာတော့နိုင်ငံရေးနဲ့သဘာဝပတ်ဝန်းကျင်ဆိုတဲ့အကြောင်းကိုကျွန်တော်အနေနဲ့တင်ပြပေးမှာဖြစ်ပါတယ်ပိတ်စင်ပေါင်းလို့ခင်ဗျာနိုင်ငံရေးကိုဟိုရင်ခစ်တွေတုန်းကကိုနဲ့မဆိုင်တဲ့ကဏ္ဍတစ်ခုလို့ထင်တတ်ကြပါတယ်တော်တော်များများကလည်းနိုင်ငံရေးမှာပါဝင်ဖို့ရာစိုးရွားကြပါတယ်
နိုင်ငံရေးဟာနှက်ကြီးတယ်အရင်းကြီးများတယ်ဆက်ဆက်ထိမခံတဲ့ကိစ္စစတဲ့အယူဆတွေကြောင့်ပဲနိုင်ငံရေးကနေရှောင်ပယ်ပြီးနေတတ်ကြပါတယ်ဒါပဲလေဒီနိုင်ငံရေးဟာပဲကိုယ့်ရဲ့အိမ်တကားတွေကိုတခါတလေလာပြီးခောက်တတ်ပါတယ်ထို့အတူပါပဲသဘောပေါက်ရင်ထိမ့်သေးသမားတွေနဲ့လည်းနိုင်ငံရေးဟာတက်ဆိုင်လို့လာခဲ့ပါတယ်အရင်တော့ကိုယ့်အကူတပင်းလေးစိုက်လိုက်ရေလေးလောင်းလိုက်နဲ့သဘောဝါတရားကိုထိမ့်သိမ့်လို့ရပြီမယ်လေအခုခေတ်မှာတော့လူလူလှုပ်ရှားမှုတွေမှာပါဝင်လာရပါတယ်သဘောပေါက်ရင်တဲ့သက်ဆိုင်တဲ့ပါတီတွေထောင်းလာရပါတယ်နိုင်ငံတော်ရဲ့စီမံခန့်ခွဲတဲ့ကဏ္ဍတွေမှာပါဝင်ပြီးလှုပ်ရှားမှုတွေပြုလုပ်ရပါတယ်ဒီလိုနည်းနဲ့ပဲသဘောပေါက်ရင်ထိမ့်သိမ့်ရေးကိုပုံမှုပြီးလှုပ်ဆောင်လာနိုင်တာဖြစ်ပါတယ်တနည်းအားဖြင့်ပြောရမယ်ဆိုရင်တော့သဘောပေါက်ဝင်ခြင်းနဲ့နိုင်ငံရေးဟာကူးလူဆက်ဆံနေရဆိုတဲ့အချက်ကိုကျွန်တော်တို့လူသားတွေလက်ခံလာခဲ့ကြရမယ်ဖြစ်ပါတယ်နိုင်ငံအတွင်းမှာနိုင်ငံရေးတည်ငြိမ်မှုနိုင်ငံရေးစနစ်များဟာသဘောပေါက်ဝင်ခြင်းကိုများစွာကောင်းကျိုးပေးလို့ရှိပါတယ်အရင်တော့ကိုယ့်အိမ်ရှိမှာတစ်ပင်လေးတစ်ပင်ကိုအစိုးရစိုက်တာပဲဖြစ်ဖြစ်အစိုးရခုတ်တာပဲဖြစ်ဖြစ်တူဦးတယောက်ကစိုက်တာပဲဖြစ်ဖြစ်တူဦးတယောက်ကခုတ်တာပဲဖြစ်ဖြစ်မိမိတို့ဖာတိဖာလာနေတတ်ကြပါလေ။ဒါပဲလေယနေ့ခေတ်ဟာဒီလိုမဟုတ်တော့ပါဘူး။ကိုယ့်အိမ်ရှိပလက်ဖောင်းပေါ်ကသစ်ပင်တပင်ခုတ်တာလေကိုယ့်အရေးဖြစ်လာတယ်လို့။တစ်တော်ကြီးတွေမှာစီမံကိန်းတွေလုပ်တာဟာလေကိုယ့်ရဲ့အရေးကိစ္စဖြစ်လာခဲ့ပါလေ။တစ်တော်သစ်ပင်များဟာလူသားအလုံးနဲ့သက်ဆိုင်ပြီးထို့အတူသဘာဝတရားနဲ့နိုင်ငံရေးဟာလေကျွန်တော်တို့အလုံးရဲ့အရေးတစ်ခုဖြစ်လာခဲ့ပါလေ။နိုင်ငံရေးပြောင်းလဲမှုနဲ့အတူနိုင်ငံအတွင်းမှာရှိတဲ့တန်ဆာတာတွေထုတ်ယူသုံးစွဲခံရတာတန်ဆာတာခွဲဝေမှုမှာမညီမမှုတွေဖြစ်တာတွေကျွန်တော်တို့သိရှိလာခဲ့ကြလို့ပဲဖြစ်ပါတယ်မိတ်ဆွေပေါင်းတို့ခင်ဗျာကျွန်တော်တို့ဖက်ဒရယ်နိုင်ငံရေးစနစ်ကိုတွားဖို့ရာကြိုးစားနေတဲ့နိုင်ငံတွေဟာပို့ပြီးဂရုပြုသင့်ပါတယ်တန်ဆာတာခွဲဝေမှုအပိုင်းညာတကယ်ကိုအရေးကြီးပါတယ်အခြေအနေမကောင်းရင်နိုင်ငံရေးစနစ်တခုမကောင်းခဲ့မယ်ဆိုရင်ပြည်နယ်တွေအတွင်းမှာကွာဟမှုတွေအလွန်ကြီးထွားလာတာတော့ပိုင်းတန်ဆာတာတွေကုန်ခန့်ပြီးချွတ်ချုံကျနေတဲ့ပြည်နယ်တွေဖြစ်သွားတာလူရဲမှုတွေတန်ဆာတာနဲ့ပတ်သက်တဲ့စစ်ပွဲတွေဖြစ်ပြီးတောတောညံနေတဲ့ပြည်နယ်တွေဖြစ်လာမှာပဲဖြစ်ပါတယ်မိတ်ဆွေပေါင်းတို့ခင်ဗျာကျင်းသုံးလိုက်တဲ့နိုင်ငံရေးစနစ်တခုမကောင်းတာကိုကျိုးဦးစားပေးတဲ့နိုင်ငံခေါင်းဆောင်တွေပါတီရဲ့ခေါင်းဆောင်တွေအဖွဲ့အစည်းရဲ့ခေါင်းဆောင်တွေများလာတာထို့အတူပါပဲဖာတိဘာသာနေတတ်တဲ့လူတန်းစားတွေများပြားလာတာတနည်းအားဖြင့်ချုပ်ပြီးပြောရမယ်ဆိုရင်နိုင်ငံရေးစနစ်နဲ့လူမှုအဖွဲ့အစည်းယုံရင်ပျက်စီးလာခြင်းဟာတိုင်းပြည်ကိုဒုက္ခရောက်တတ်ပါတယ်တချို့သောခေါင်းဆောင်များဟာမိမိတို့ရဲ့အာဏာတည်မြဲရေးကိုသာအဓိကကြည့်တတ်ပြီးမိမိတို့တိုင်းပြည်ထဲမှာဘယ်လိုမျိုးပဲအနာဂတ်အတွက်အန္တရာယ်တွေကျုံးလာကျုံးလာချပြီးရေးရကြတဲ့တတ္တိရှိပါတယ်တတ္တိလို့ပြောရမှာထက်ကိုကျိုးရှာတဲ့အတ္တရှိကြပါတယ်ဒါဟာနိုင်ငံရေးစနစ်တခုရဲ့စိုးကျိုးတွေဖြစ်သလိုအများပြည်သူတွေဒုက္ခရောက်နိုင်တဲ့အချက်တခုပဲဖြစ်ပါတယ်ဒီလိုမျိုးစနစ်တခုရဲ့အပြောင်းလဲမှာပူးပေါင်းပါဝင်ကြတဲ့သူတော်တော်များများဟာလေကိုကျိုးအတွက်သာကြည်ကြပြီးပူးပေါင်းပါဝင်ကြတာများပါတယ်ဒါကြောင့်မလို့အခြေအနေတွေဟာထူးပြီးကောင်းလာစရာပိတ်ပြီးမရှိတတ်ပါဘူးမိတ်ဆွေများလည်းကြားဝေးကြပါလိမ့်မယ်မြန်မာမှာစကားပုံတစ်ခုရှိပါတယ်ပွဲလန်တုံးဖြာခင်းဆိုတဲ့စကားပုံပဲဖြစ်ပါတယ်ဒီလိုစနစ်တစ်ခုကနေစနစ်တစ်ခုကိုပြောင်းတဲ့အချိန်လူကြီးတဦးကနေလူကြီးတဦးအပြောင်းလဲအချိန်တွေမှာအများနဲ့ပတ်သက်တဲ့ကဏ္ဍတွေမှာဝင်ပြီးနေရာယူတတ်ကြတဲ့လူတွေများစွာရှိတတ်ပါတယ်တော်တော်များများကလည်းနိုင်ငံရဲ့တန်ဆာတာခွဲဝေဖို့လုပ်ပိုင်ခွင့်တွေရယူဖို့တာဆူးနေကြတာများပါတယ်ဘယ်လိုပဲဖြစ်ဖြစ်သဘောပေါက်ခြင်းနဲ့လူမှုရဲ့အတန်လူမှုရွေးချယ်တင်မြှောက်ထားတဲ့နိုင်ငံရေးစနစ်ဒါတွေကတော့ကျွန်တော်တို့ဆက်လက်ပြီးကာဝယ်ထိန်းသိမ်းရမှာပဲဖြစ်ပါတယ်ကျွန်တော်တို့လူမှုရဲ့အတန်တွေပျောက်နေသေး၍လူနည်းစုလူအခွင့်အရေးတွေကွယ်ပျောက်နေသေး၍သဘောဝတရားထိန်းသိမ်းမှုတွေကလည်းကွယ်ပျောက်နေဦးမှာပဲဖြစ်ပါတယ်သဘောဝတရားနဲ့တန်ဆာရတွေလည်းဆက်လက်ပြီးကုန်ခန့်နေရဦးမှာပဲဖြစ်ပါတယ်ဒါကြောင့်သဘောဝတရားနဲ့အတူကျွန်တော်တို့ရဲ့အတန်တွေကိုထင်ဟပ်စေမဲ့နိုင်ငံရေးစနစ်တစ်ခုကိုကျွန်တော်တို့ဟာ
kawin sao shao po ya lo ba de mai sue pao le naingan tuk ye naingan yi snit tuk ko kawin jin phit dabawa pa win jin ko thain thain nai do poko mya phit nai ja ba si lo chano ni ne san na pyu su taw pe ba de chano zo nai u ba ကက်ဒလစ်ခရီးယန်တိလရှင်များတွားရောက်ဆူတောင်းပေးခြင်းတဲ့ဖေဖော်ဝါရီလ20ရက်နေ့ကမန္တလေးမြို့ကနလာမှာပြစ်ခတ်ခံခဲ့ရပြီးအသက်ဆုံးရှုံးခဲ့ရတဲ့လူငယ်နှစ်ဦးဖြစ်တဲ့ကိုမင်းမင်းနဲ့ကိုဝေယံထွန်းတို့ရဲ့ကြံရည်သူမိသားစုများထံသို့ဖေဖော်ဝါရီလ20ရက်နေ့မှာမန္တလေးမြို့မှာရှိတဲ့ကက်ဒလစ်ခရီးယန်တိလရှင်များဖြစ်ကြတဲ့စိန့်ဂျိုးဆက်တိလရှင်ဆေဘာတို့ဟာတွားရောက်နှစ
ပေါ်မှာဆူတောင်းပေးခြင်းဘာသာတိတိမှာလာရောက်ကရဝပြုသူများမှလည်းဖျောင်းနိုင်များကိုင်းဆောင်ကတိတ်ဆိတ်စွာဆူတောင်းခြင်းမှာပါဝင်ခဲ့ကြပါတယ်သူတို့ဆူတောင်းပေးနေသည်ကိုကိုမင်းမင်းဤမိသားစုမှဂျာတိက၎င်းတို့ဤအိမ်သို့ကြွားရောက်ဆူတောင်းပေးပါရန်ဖိတ်ခေါ်ပြီးလမ်းပြတူမှလိုက်ပို့ပေးခဲ့တဲ့အတွက်ရုပ်လောင်းကျန်ရှိနေသေးတဲ့ကိုမင်းမင်းအားကျင်းထားတဲ့၎င်းရဲ့ရောက်ကမအိမ်ကိုသွားရောက်ခါဖျောင်းနိုင်ထုံးဆူတောင်းပြီးတိလရှင်များအကူအညီတချို့ပေးအပ်ခဲ့ကြပါရယ်ကိုမင်းမင်းရဲ့ကျန်ရည်သူဇနီးတဲ့နဲ့ကိုနှစ်သားလေးကိုလည်းဝမ်းနည်းမြေကြီးတွေနဲ့တွေ့ခဲ့ကြရပါတယ်ထို့နောက်တိလရှင်များဟာမြင့်ငယ်မျိုးသို့သွားရောက်ခါကိုဝေရန်ထုံးရဲ့အိမ်အားစုံစမ်းကြပြီး၎င်းကျန်ရည်သူမိသားစုများဖြစ်ကြတဲ့မိဘနှစ်ပါးနဲ့မောင်နှမသုံးဦးကိုလည်းဝမ်းနည်းစိတ်မကောင်းခြင်းများဖြစ်မစင်နိုင်တဲ့မျက်ရည်များနဲ့တွေ့မြင်ခဲ့ရပါတယ်။ဒီမိသားစုနဲ့အတူရက်ခွက်မှာမိတ်ဆွေများနဲ့အတူတကွာဖျောင်းနိုင်များထွန်းညီဆူတောင်းခြင်းအကူအညီအနှဲငယ်ပေးခြင်းနဲ့အားပေးနှစ်သိမ့်ခြင်းတို့ကိုပြုလုပ်ခဲ့ကြပါတယ်။မောင်ဝေရထွန်းရဲ့မိခင်မှာအလွန်ရိုးပြီးအနေအေးသူစကားနည်းသူဖြစ်ကြောင်းအိနီချင်းများမှပြောဆိုကြပါတယ်။ဖခင်ဟာလည်းကျမ်းမာရေးသိမ့်မကောင်းပဲမိဘနှစ်ပါးရဲ့စိတ်ထဲမှာချိတ်ပြီးဝမ်းနည်းနေပုံရင်များယူကျုံမြာဖြစ်နေတဲ့ပုံရင်များကိုလည်းမြင်တွေ့ရတာဟာအပေးသွားရောက်ခဲ့တဲ့တိလာရှင်များပဲဝမ်းနည်းမျက်ရည်ကြားရပါတယ်၎င်းရဲ့တန်းဟာတိုင်းပြည်အတွက်အာဇာနည်ဖြစ်ကြောင်းကဘာရောမြန်မာတလားကပါဂါရဝပြုလျက်ရှိနေကြောင်းဂုံယူကြရအောင်လို့လူစစ်စစ်တပားကမိခင်အားပခုံးလေးဖက်ပြီးနှစ်သိမ့်အပေးရအားရှိသွားသလိုခွန်အားတက်သွားသလိုခံစားချက်လေးကိုလည်းတွေ့မြင်လိုက်ရပါတယ်မဝီရထောဟာငါးရမ်းမှာကြောင်းထွက်ခဲ့ပြီးမိသားစုအားအလုတ်ကျွေးပြုနေသူဖြစ်ကြောင်းလက်တွန်းလဲလေးဖြင့်ဈေးမှာကုန်ပစ္စည်းတည်ပိုးရင်းမိသားစုအားလုတ်ကျွေးနေသူရက်ွက်အတွင်းမှာလည်းလူချစ်လူခင်ပေါများပြီးပရဟိတာအမဲကူညီပေးသူဖြစ်ကြောင်းအခင်ဖြစ်ပွားချိန်မှာဒရန်ရသူများအား၎င်းရဲ့လက်တွန်းလဲပေါ်တင်ကတည်ပိုးကူညီနေစဉ်အတွင်ပြစ်ခတ်ခံခဲ့ရကအသက်ဆုံးရှုံးခဲ့ရသူအသက်16နှစ်လူငယ်လေးဖြစ်ပါတယ်၎င်းရဲ့ရုတ်ကလအားအမြင့်ဆုံးမြုပ်နှံလိုက်ရခြင်းအတွင်တိလရှင်များရောက်ဆူတောင်းချိန်တွင်တော့၎င်းနောက်ဆုံးဝစ်ခဲ့တဲ့အင်ကြီးဖြူလေးကိုသာကရင်မှာကျင်းထားရဖျောင်းနိုင်များထွန်ပြီးဆူတောင်းခဲ့ကြတာဖြစ်ပါတယ်ကိုသက်နိုင်ဝင်းကကိုမင်းမင်း38နှစ်ကတော့ကလေးတဦးရဲ့ဖခင်ဖြစ်ရာ CDM မှာထောက်ခံပါဝင်လှူရှားခဲ့ရမှာအပြစ်ခတ်ခံရကဝမ်းပိုက်ကြီးတိပြီးတည်ဆုံးခဲ့သူဖြစ်ပါတယ်။ဘာသာမတူတော့လဲတကူးတကမိမိတို့ရဲ့အိမ်များကိုစုံစမ်းကဆူတောင်းနှစ်သိမ့်ပေးရန်ရောက်ရှိလာကြတဲ့ကက်သလစ်ခရစ်ယာန်တိလရှင်များကိုဂုဏ်ယူလေးစားပါကြောင်းအထူးကျေးဇူးတင်ပါကြောင်းဖြင့်မိသားစုနဲ့ရက်ွက်တွင်မှအိမ်ကြီးချင်းများမှလက်အုပ်ချီနှုတ်ဆက်ရင်းကျေးဇူးစကားဆိုကြကအိမ်အပြည့်တီလိုက်လံပို့ဆောင်ပေးခဲ့ကြပါれတညတညတဲ့စိတ်ဆန္ဒပြင်းပြစွာအထပ်ပါမိသားစုများထံသွားရောက်ကဝမ်းနည်းပူဆွေးနေတဲ့မိသားစုများနဲ့တွေ့ဆုံနှစ်သိမ့်အားပေးနိုင်တဲ့အစီအစဉ်ကိုပြုလုပ်ခဲ့ရတဲ့အတွက်စနစ်များအားလုံးကျေနပ်ပီတိဖြစ်ကြရကြောင်းဝမ်းနည်းဝမ်းသာဖြစ်ကြရကြောင်းလမ်းမှာလည်းတဖွာဖွာပြောဆိုခဲ့ကြပါတယ်အစီအစဉ်မှာပါဝင်ခဲ့တဲ့ဂိုင်းကျုပ်စစ်တဲကြီးမှာဤဒီမှာစိန့်ဂျိုးဆက်တီလာရှင်အသင်္ကိုင်းတီထောင်သူမိခင်ယဟန်နာမစိန့်အမီလီဒေဗီယာလာကိုရန်ပြုခဲ့သောအမှုသူမပြုစီခြင်းသောအပြုမှုများပင်ဖြစ်သည်ဟုပြောကြားခဲ့ပါတယ်ဒီစီစဉ်ကိုစစ်တမ်များဟာမန္တလေးမြို့ဘောကက်သလိတ်များစုပေါင်းလမ်းလျှောက်ပွဲအပြီးနေ့လယ်တနာရီမှညနေ9နာရီထိပြုလုပ်ခဲ့ကြတာဖြစ်ပါတယ်ကျွန်မစစ်တေလူစီယာတနအောင်ပါရှင်
ရှတမတရားအတံလွှင့်ဌာန Radio Veritas Asia RVAD မြန်မာနိုင်ငံသူနိုင်ငံသားများနဲ့တလုံးတဝါဒီရှိကြောင်းပန်ကြားလွှာညီကောင်မအပေါင်းငိမ့်ချမ်းချင်နိုင်နှုတ်ခွန်းဆက်တာပါသည်ကျွန်တို့အာရှတမတရားအတံလွှင့်ဌာန Radio Veritas Asia RVAD မြန်မာနိုင်ငံ၏စိန်ခေါ်မှုများနှင့်ရင်ဆိုင်နေရသောအချိန်တွင်မြန်မာပြည်သူပြည်သားများကိုထောက်ခံကြောင်းဖော်ပြလိုက်ပါသည်တင်တို့ဤခက်ခဲသောအခြေအနေမှာကျွန်တို့တလုံးတဝါဒီရှိနေပြီယခုဖြစ်ပေါ်နေသောအခြေအနေကိုငြင်းချမ်းစွာဖြင့်အမြန်ဆုံးဖြစ်နိုင်သောအချိန်တွင်အပြေရှားတွေ့နိုင်ရန်ဆူတောင်းခြင်း၌တင်တို့နှင့်အတူတကွာရှိနေပါသည်ပြောဆိုညှိနှိုင်းအပြေရှားခြင်းဤလန်အဖြစ်ယခုမျက်မှောက်အခက်အခဲကိုအပြေရှားခြင်းပြန်လည်ရင်ကြားစေရေးတင့်မြတ်ရေးမှာအားလုံးအတူတကွာပါဝင်ကြဖို့မြန်မာပြည်ရဟန်းမင်းအမန်ကာဒီနယ်ချားစ်ဘိုဤလှုံ့မှုတောင်းဆိုမှုကိုကျွန်တို့ထောက်ခံပါသည်2022ခုနှစ်ဖေဖော်ဝါရီလ3ရက်နေ့ရက်စွဲဖြင့်ထုတ်ပြန်ခဲ့သောမြန်မာပြည်သူပြည်သားအပေါင်းနှင့်အပြည်ပြည်ဆိုင်ရာမိတ်ဆွေများထံသို့ပေးပို့သောကာဒီနယ်ချားစ်မွန်ဘို၏သတင်းစကားတွင်ဖော်ပြထားသောညီချမ်းရေးလမ်းစဉ်သည်သာတခုတည်းသောလမ်းစဉ်ဖြစ်တဲ့ဒီလမ်းစဉ်မှာရှိတဲ့တခုတည်းသောအလင်းကတော့ဒီမိုကရေစီအလင်းပဲဖြစ်တဲ့ဆိုသောအရာကိုထောက်ခံသည့်အတိုင်ညီချမ်းရေးဟာဖြစ်နိုင်သောအရာဆိုတာကျွန်တို့ RVA မှယုံကြည်ပါတယ်မြန်မာငံတွင်၌ဖြစ်ပေါ်နေသောအခြေအနေများအတွေ့တာဝန်ရှိသူတို့သည်အများကောင်းချို့အတွေ့ဖြောင့်မတ်စွာလှုံ့ဆော်လို့သည်ပြင်းပြသောစိတ်ဆန္ဒရှိမှုကိုပေါ်ပြကြရန်ဒီမိုကရေစီအရာပေါင်းစည်းရှင်သန်မှုတဟဇာတာရှိမှုကိုရှေ့ရှု၍တိုင်းပြည်တည်ငြိမ်အချမ်းရည်နှင့်တရားမျှတမှုကိုမြင့်တင်ရန်တောင်းဆိုပေးခဲ့သောပုံရံမင်းကြီးဖရန်စစ်အရှင်သူမြတ်နှင့်အတူကျွန်တို့ဆုတောင်းပေးနေပါသည်ငင်းချမ်းရေးဆောင်ရွက်သူတို့သည်လည်းဖြောက်မှတ်ခြင်း၏အတီးပွင့်များကိုငင်းချမ်းတရားစွာမျိုးစီကျေတတ်ကြ၏ရှင်ရကုတ်ဩဝါရစာအခန်းကြီး3အခန်းငယ်18 Father Victor F. Saraya CMF General Manager Radio Veritas Asia Philippines ဒီကဘာမီတရားချမ်းဤမြာမင်္ဂလာပါရှင် Radio Veritas Asia အာရှတမတရားအတံလွှင့်ဌာနမြန်မာဘာသာစီစဉ်ရေးနိုင်စင်ထုတ်လွှင့်တဲ့မိနစ်30အတံဖိုင်ကဏ္ဍလေးကိုနားဆင်အားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်
RVE မြန်မာဘာသာအစီအစဉ်များကို RVE မြန်မာဝက်ဘ်ဆိုက်ဖြစ်တဲ့ myanmar.rvasia.org မှာဖြစ်စေ RVE မြန်မာ Facebook စာမျက်နှာမှာဖြစ်စေ RVE မြန်မာ YouTube Channel Twitter နဲ့ Instagram များမှာဖြစ်စေတင်ဆက်ပေးနေတဲ့အစီအစဉ်များကိုလည်းဝင်ရောက်ကြည့်ရှုအားပေးနိုင်ကြပါကြောင်းသတင်းကောင်းပါအပ်ပါတယ် RVE မြန်မာအစီအစဉ်ကိုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်ဤတွင် Radio Veritas Asia အာရှတမန်တရားအတန်လွင့်ဌာနမှမြန်မာပိုင်းအစီအစဉ်များကိုအတန်လွင့်လို့ပြပါသည်။ဟောတာရှင်အပေါင်းဖျားရှင်ဤကောင်းကြီးမင်္ဂလာကျေးဇူးတော်များကျွယ်ဝဆုံးလင်းစွာခံစားကြရလျက်အန္တရာယ်ခတ်သိမ်းဘေးရန်ခတ်သိမ်းငြိမ်းကြပါစေ။ဒုက္ခချမ်းသာများနှင့်ပြည့်စုံနိုင်ကြပါစေ။